မင်္ဂလာပါ RFA ပိတ်သက်များခင်ဗျာအခုပထမဆုံးပြီးခဲ့တဲ့တနင်္လာနေ့ကရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်မြမစစ်တပ်ရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုကိုကန့်တပ်ဖွဲ့တွေသိမ်းယူလိုက်တာနဲ့ပတ်သက်ပြီးသုံးသပ်ထားတဲ့ The New York Times သတင်းစာကဆောင်းပါးကိုတင်ပြပါမယ်တပ်သားထောင်နဲ့ချီရှိပြီးတော့မြမစစ်တပ်ရဲ့စစ်တိုင်းဒေသ14ခုတွေကတခုဖြစ်တဲ့လာရှုမြို့နယ်လေစိတ်ကျသွားတာဟာမြမစစ်တပ်အတွက်ဆယ်စုနှစ်ပေါင်းများစွာအတွင်းအထင်အဆုံးကျဆုံးမှုဖြစ်တယ်လို့ The New York Times သတင်းစာကသုံးသပ်ပါတယ်။လေလာသုံးသပ်သူတွေကတော့အခုလိုကိုကန့်တက်တီလာရှုမြို့အထိထိုးစစ်ဆင်တိုက်ခိုက်လာနိုင်တာတရုတ်အစိုးရစီကသဘောတူညီခွင့်ပြုချက်မပါဘဲမဖြစ်နိုင်ဘူးလို့သုံးသပ်ကြပါတယ်။တကယ်ဆိုရင်တရုတ်အစိုးရဟာမြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်တပ်ကိုထောက်ခံနေကြတည်ချက်ရှိခဲ့ပြီးမြန်မာစစ်တပ်နဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေကြားအပြစ်ရက်ဖို့အတွက်လည်းဂျားဝင်ပြီးဆက်ဆက်ပေးခဲ့တာဖြစ်ပါတယ်။တရုတ်အစိုးရဟာမြန်မာနိုင်ငံကပြည်ပခါတွေမှာဂျားဝင်ဆက်ဆက်ပေးခဲ့တာဟာသူတို့လုပ်နေတဲ့အကြီးစားစီမံကိန်းတွေကိုအကာအကွယ်ပေးနိုင်တဲ့တိုင်းနာလက်နက်ကိုင်အဖွဲ့တွေအတွက်ပဲလုပ်ပေးတာဖြစ်ပြီးတော့မြန်မာနိုင်ငံမှာဒီမိုကရေစီပြန်ရဖို့နဲ့တနိုင်ငံလုံးငြိမ်းချမ်းရဖို့ရွေချက်နဲ့လုပ်ပေးတာမဟုတ်တဲ့အကြောင်းအမေရိကန်အစိုးရရဲ့ငြိမ်းချမ်းရေးဌာန USIP ကဂျေဆင်တာဝါကသုံးသပ်တဲ့အကြောင်းနယူးယောက်တိုင်းကဖော်ပြပါတယ်။ဩဂတ်စ်လ9ရက်နေ့ကစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်ရဲ့မိန့်ခွန်းထဲမှာတော့တိုင်းနာလက်နက်ကိုင်အဖွဲ့တွေဟာပြည်ပနိုင်ငံတွေရဲ့လက်နက်အကူအညီတွေရနေကြတယ်လို့ဘယ်နိုင်ငံဆိုတာတော့မပြောဘဲနဲ့စွပ်စွဲပြောဆိုထားတဲ့အကြောင်းလည်းဆောင်းပါးကဖော်ပြပါတယ်။မြန်မာစစ်တပ်ဟာအခြားအာဏာရှင်နိုင်ငံဖြစ်တဲ့ရုရှားစီကနေစစ်ရေးအကူအညီရဖို့ကြိုးပမ်းနေပြီးတော့စစ်တပ်ထိန်းချုပ်ထားတဲ့ USDP ပါတီရဲ့ဥက္ကဋ္ဌဦးခင်ကြီးကစစ်ရေးအကူအညီပေးဖို့အတွက်တောင်းဆိုတဲ့အကြောင်းဆောင်းပါးကဖော်ပြထားပါတယ်။အခုဆက်လက်ပြီးလာရှုံမြို့ကိုကိုကန့်တပ်တွေသိမ်းယူလိုက်နိုင်တာဟာတရုတ်နိုင်ငံဘက်ကသဘောတူခွင့်ပြုချက်မပါဘဲမဖြစ်နိုင်ဘူးလို့အလားတူသုံးသပ်ထားတဲ့ Newsweek Magazine ကဆောင်းပါးကိုတင်ပြပါမယ်။MNDAA ကိုကန့်တပ်တွေဟာလာရှုမြို့ကိုသိမ်းလိုက်နိုင်တာဟာတရုတ်အစိုးရရဲ့အတန်တိတ်သဘောတူခွင့်ပြုချက်ပါမှဖြစ်လိမ့်မယ်လို့ Washington DC အခြေစိုက် Stimson Center ကမြန်မာတရုတ်ဆက်ဆံရေးကြွမ်းကျင်သူယွန်းဆန်ကသုံးသပ်ထားတာဖြစ်ပါတယ်။မြန်မာစစ်တပ်ဟာဒေသတွင်းတည်ငြိမ်အေးဆပ်မှုရှိအောင်လုပ်ပေးဖို့ယုံကြည်အားကိုးလို့မရတဲ့အကြောင်းထင်ထင်ရှားရှားတွေ့ရပြီးဖြစ်ပါတယ်။မြန်မာစစ်တပ်ဟာတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုအနိုင်မတိုက်နိုင်တာလဲထင်ရှားပါတယ်။ဒါကြောင့်တရုတ်မြန်မာနယ်စပ်ဒေသတွေကိုတိုင်းသားအဖွဲ့တွေကထိန်းချုပ်မှုအောက်မှာထားပြီးတော့တည်ငြိမ်မှုရှိအောင်လုပ်ပေးဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့ညွန်ဆန်ကသုံးသပ်ပါတယ်။စစ်ကောင်စီဟာပြည်ရင်းမှာရောပြည်ပမှာပါလက်ခံအသိမှတ်ပြုမှုမရတဲ့ပြင်ပြည်ရင်းကတိုင်းသားအဖွဲ့တွေကိုလည်းအနိုင်မတိုက်နိုင်တဲ့အတွက်ဒီတိုင်းသားအဖွဲ့တွေပေါ်မှာဩဇာရှိတဲ့တရုတ်နိုင်ငံကိုဆက်ပြီးအားကိုးနေရလိမ့်ဦးမယ်လို့New Wisp ဆောင်းပါးမှာတုံ့တက်ထားတာကိုတင်ပြလိုက်ရပါတယ်ခင်ဗျာ